ဒီတော့ဟေးရဲ့အကြာအမီတော့ဘုံရုံဝါစာရခုပရိသတ်ဒီအပေးနေတဲ့ကစားသမားတော့မော်ဘီမော်ဘီရမော်ဘီအခြေစားယူရကြကလကတိုက်စစ်မှုတအူဖြစ်တဲ့ယူဦးတော်တို့ပဲဖြစ်ပါလေခင်ဗျာဦးတော်တို့ကပဲရဲကြော်ဦးရေကိုမော်ဘီမြို့မှာပဲဘလို့အလဲထုတ်အနာယူမလဲဆိုတော့ကျွန်တော်တို့မကြခင်ညွှန်ပြရမှာဖြစ်ပါလေ ဦးတော်တို့ရဲ့ရှင်ပြိုင်မဲ့ဝေးပလကလိုက်ပါလာတယ်ရဲကျော်ဦးပြရတော့ဟေးလာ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 လေးစိုက်လို့တော့ဝေးပဲကြည့်နေတာစမ်းလေးပါလေကြည့်ရအားရစင်မောကိုတင်လန်းလာတဲ့လူကတော့ဦးတော်တို့ကိုရှင်ပြိုင်မဲ့ရဲကျော်ဦးရေးပဲဖြစ်ပါလေခင်ဗျာရဲကျော်ဦးရဲ့ရဲကျော်ဦးကတော့ဦးတော်တို့ထက်တပါရင်တဦးဖြစ်တယ်လို့ ဦးတော်တို့လည်းဘယ်လိုမျိုးရင်ဆိုင်ရှင်ပြန်လဲဆိုတာကိုတော့ကျွန်တော်တို့မကြခင်မှာမြင်တွေ့မျက်ဝါးထင်လေးမြင်တွေ့ရပါတော့မှာခင်ဗျာ ¡Ah!
Thank you.
Thank you.
Bagaimana tiga orang di mana ni? Kena join ni. Tahu? Join aku, tapi kata Yesus itu lagi. Ilu kain biru, lupa boleh kain esok. Apa kata boleh kain esok? Join ni, lupa kamu. Tahu join ni mau, join mau, eh mau cari barang, pilih barang esok. Kain pakai ni, perisai ni, join ni jauh, pakai barang ni, hobi nak tahu? Tapi mana song siapa?
ပါခင်ဗျာအားလုံးမြင်တွေ့တဲ့အတိုင်းပါပဲဘူတော်တို့နဲ့ရဲကျော်ဦးတို့ပွဲမှာတယောက်နဲ့တယောက်အပြန်အလှန်ရှိခဲ့ပြီးတော့ဘူတော်တို့ကပဲမထင်မှတ်တဲ့ကန့်ကျက်နဲ့ပဲပွဲကိုအနိုင်ရရှိစေခဲ့ပါတယ်ယခုပွဲမှာတော့တပါရင်ကစားသမားရန်တိုင်းကျော်ဝန်ကြီးရန်နဲ့တက်လူကစားသမားတန်းစင်တော်ဝင်အေရာတို့ရဲ့အရှင်ပြိုင်မှုကိုကျွန်တော်တို့မကြခင်မှာမြင်တွေ့ရပါတော့မှာခင်ဗျာ